အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ရန်ကုန်စတော့အချိန်မှာစီးရင်ဝင်မဖြစ်သေးတဲ့ကုမ္ပဏီတွေဈေးကွက်အတွင်းဝင်ရောက်ဖို့အတွက် pre-listing ပုဂ္ဂိုလ်မကြာမီတည်ထောင်သွားမှာဖြစ်ပါတယ်သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ရန်ကုန်စတော့အချိန်မှာပြဋ္ဌာန်းထားတဲ့စီးရင်ဝင်စံနေနဲ့မကိုက်မီသေးတာကြောင့်စီးရင်ဝင်ကုမ္ပဏီအဖြစ်မလုံနိုင်သေးတဲ့ကုမ္ပဏီတွေအများနဲ့သက်ဆိုင်သောကုမ္ပဏီတည်ထောင်ပြီးအများကိုရှယ်ယာကမ်းလှမ်းရောင်းချထားတဲ့ကုမ္ပဏီတွေနဲ့တူးပိုင်ကုမ္ပဏီမှအများပိုင်ကုမ္ပဏီဖြစ်ပြောင်းလဲပြီးရှယ်ယာတွေထုတ်ဝေရောင်းချလိုတဲ့ကုမ္ပဏီတွေအတွက်စတော့ရှယ်ယာဈေးကွက်အတွင်းလွယ်လွင့်တကူဝင်ရောက်နိုင်ဖို့အခုလို pre-listing ပုဂ္ဂိုလ်တည်ထောင်မှာဖြစ်ပါတယ်။နောက်တစ်ခါရှယ်ယာရှင်တွေလွယ်လွင့်တကူဈေးကွက်ထဲမှာကျွန်တော်တို့စနစ်ကျနာတဲ့ဈေးကွက်ထဲမှာသူတို့ရှယ်ယာတွေရောင်းဝယ်ဖောက်ကွာနိုင်ဖို့နောက်တစ်ခါဒီကုမ္ပဏီတွေတစ်ချိန်မှာရန်ကုန်စတော့ရှိတဲ့ main board ကြီးကိုစနစ်တကျနဲ့ပြန်ပြီးတော့ရောက်ရှိလာဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်တို့လက်ရှိရန်ကုန်စတော့ရှိတဲ့ main board တဲ့စာရင်းစာညွှန်းတွေတစ်စက်နှိမ့်နေပေါ့နော် pre-listing board ဆိုတဲ့ဈေးကွက်အသစ်တစ်ခုကိုကျွန်တော်တို့တည်ထောင်မှုအတွက်ကျွန်တော်တို့စီစဉ်ဆောင်ရွက်ခဲ့ပါတယ်pre-listing book တည်ထောင်ခြင်းဖြင့်ရန်ကုန် stock exchange မှာပွင့်လင်းမြင့်တာမှုရှိတဲ့ရောင်းဝယ်ရေးဈေးကွက်ကနေစင်းဝင်ကုမ္ပဏီမဟုတ်တဲ့အများပိုင်ကုမ္ပဏီတွေရဲ့ဝယ်ယူရင်းနှီးမြှုပ်နှံနိုင်မဲ့အခွင့်အရေးတွေကိုရရှိမှာဖြစ်ပါတယ်။ဒါအပြင်စင်းဝင်စံနှုန်းတွေနဲ့မကိုက်မီသေးတဲ့အများပိုင်ကုမ္ပဏီတွေအတွက်စင်းဝင်ကုမ္ပဏီဖြစ်လာနိုင်မဲ့အဆင့်တစ်ခုကိုလည်းပံ့ပိုးပေးနိုင်မှာဖြစ်ပါတယ်။ pre-listing book တည်ထောင်မှုတွေကိုစီမံကိန်းဘဏ္ဍာရေးနဲ့စံမှုဝန်ကြီးဌာနကိုကျွန်တော်တို့ကွန်ပျူတာရဖို့အတွက်တင်ပြခဲ့ပါတယ်အဲ့တော့စီမံကိန်းဘဏ္ဍာရေးနဲ့စက်မှုဝန်ကြီးဌာနကလည်းနောက်ဆုံးဒီအတီးပြရရဖို့အတွက်ကိုနိုင်ငံတော်သမ္မတရုံးကိုဆက်လက်တင်ပြခဲ့တဲ့အခါမှာပြီးခဲ့တဲ့စက်တင်ဘာ10ရက်နေ့မှာတော့နိုင်ငံတော်သမ္မတရုံးကနေပြီးတော့ကျွန်တော်တည်ထောင်ဝင်ပြုတဲ့အကြောင်းကျွန်တော်စီကိုအကြောင်းကြားခဲ့ပါတယ်အဲ့တော့တည်ထောင်ဝင်ပြုပြီဆိုတော့ကျွန်တော်တို့ရှေ့ဆက်ပြီးတော့လုပ်ရမယ့်လုပ်ငန်းစဉ်တွေကတော့အများကြီးကြာမှသေးတယ်ဒါပေမဲ့လည်းမီဒီယာတွေကိုကျွန်တော်တို့ချပြလို့ရတဲ့ဒီနေ့အတိပေးပြီးတော့ဖိတ်ကြားပြီးတော့တင်ပြရမယ်ဖြစ်ပါတယ်စင်းဝင်မဟုတ်သေးတဲ့အများပိုင်ကုမ္ပဏီတွေအနေနဲ့နောင်တွင်ရန်ကုန်စတော့အချိန်မှာစင်းဝင်ကုမ္ပဏီများဖြစ်လာစေရန် pre-listing တွင်ပါဝင်တဲ့အများပိုင်ကုမ္ပဏီတွေအနေနဲ့ယင်းနှိမ့်မြုံနှံသူတွေကိုအကာအကွယ်ပေးရန်နဲ့ဈေးကွက်အတွင်းရောင်းဝယ်မှုများပေးရှင်မှုများအားလုံးကိုရန်ကုန်စတော့အချိန်ဈေးကွက်တစ်ခုတည်းတွင်စုစည်းပြုလုပ်ခြင်းဖြင့်မြန်မာနိုင်ငံရဲ့အရင်းအနှီးဈေးကွက်ပုံမှန်ခိုင်မာလာနိုင်မှာဖြစ်တယ်လို့သိရပါတယ်ခင်ဗျာကျွန်တော်မောင်တက်ပါ ID နီးပညာကိုအသုံးပြုခြင်းကြောင့် COVID-19 ကာကွယ်ထိန်းချုပ်ရေးမှာအများနဲ့တန်းတူလိုက်ပါဆောင်ရွက်နိုင်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနဗဟိုကုသရောဂါတိုက်ဖျက်ရေးဌာနအခွဲကညွှန်ကြားရေးမှူးချုပ်ဒေါက်တာခင်ခင်ကြီးကပြောပါတယ်တရင်ပြေဆောင်ကိုတင်ဆက်ပေးပါမယ်အခုအချိန်မှာပြည်သူတွေအနေနဲ့ COVID-19 နဲ့ပတ်သက်တဲ့ကျန်းမာရေးသတင်းတွေကိုအွန်လိုင်းကနေစောင့်ကြည့်နေကြသလိုကျန်းမာရေးနဲ့ပတ်သက်ပြီးတာဝန်ရှိသူတွေကလည်းသတင်းအချက်အလက်တွေကိုပေးနိုင်မှု ICT နည်းပညာကိုပုံမတွင်ကျဲစွာနဲ့အသုံးပြုလာကြပါတယ်။ဒါအပြင်ကျန်းမာရေးဝန်ထမ်းအချင်းချင်းအချိန်နဲ့တပြေးညီချိတ်ဆက်နိုင်ပြီးကျန်းမာရေးစောင့်ရှောက်မှုတွေကိုပေးနိုင်မှု ID နည်းပညာကိုအသုံးပြုပြီးလှုပ်ဆောင်နေရတွေရှိတယ်လို့ကျမရေးနဲ့အားကစားဝန်ကြီးဌာနဗဟိုကုသရောဂါတိုက်ဖျက်ရေးဌာနခွဲကညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကပြောပါတယ်။ကျမတို့အနေနဲ့ဆိုလို့ရှိရင်ဒီဝန်ကြီးဌာနထဲမှာပဲကျမတို့ဒီဟိုအီးမေးလ်သုံးတဲ့အခါမှာကျမတို့ Gmail ကိုမသုံးမနဲ့ကျမတို့ MOHS email ကိုသုံးတာဖြစ်ပါတယ်။အဲ့လိုသုံးတာချင်းအပြင်ကျမတို့ဒီဥစ္စာမှာဥပမာကျမတို့ပို့ချင်တဲ့သူကိုဓာတ်ရိုက်ဥပမာပို့နိုင်ပါတယ်။ဥပမာဆိုရင်ညွှန်ချုပ်တွေပို့နိုင်တယ်ဆိုရင် DG ဆိုပြီးတော့သူ့ရဲ့အောက်မှာဒီ group ရှိပြီးသားဖြစ်ပါတယ်။ဒါကိုပို့လိုက်တာနဲ့တပြိုင်တည်းဒီအလုံးရောက်ရှိသွားမယ်။program manager တွေပို့ချင်တယ် program manager တန်းပြီးပို့နိုင်တဲ့အတွက်ကြောင့်အများဆုံးနဲ့ကိုရောက်စေချင်တဲ့သူစီကို information တွေရောက်ရှိနိုင်မှာဖြစ်ပါတယ်ဒါလည်းအသုံးဝင်ပါတယ်နည်းပညာကိုအသုံးပြုပြီးကျန်းမာရေးနဲ့ပတ်သက်တဲ့သတင်းအချက်အလက်ပေးခြင်းကို telemedicine လို့ခေါ်ပြီးလက်ရှိအချိန်တွင်ရန်ကုန်ဆေးရုံကြီးမှာလည်း ID နည်းပညာကိုအသုံးပြုပြီး remote patient monitoring စနစ်နဲ့ covid-19 positive လူနာဆောင်တွေမှာလူနာတွေရဲ့အခြေအနေကိုကြည့်ပြီးချက်ချင်းတုံ့ပြန်ဆောင်ရွက်နိုင်တာမျိုးတွေလှုပ်ဆောင်နေတယ်လို့ရန်ကုန်ဆေးရုံကြီးတာဝန်ခံဆရာဝန်ကပြောပါတယ်ရန်ကုန်ဆေးရုံကြီးမှာဘယ်လိုလုပ်နေလဲဆိုလက်ရှိ positive ဆောင်နေမှာဆိုလို့ကျွန်တော်တို့က CCTV တက်ထားပါမယ် CCTV မှာ resolution ကောင်းတဲ့ CCTV တက်ထားပြီးတော့ကျွန်တော်တို့ကအထဲဟုတ်ဝင်ပြီးတော့ကြည့်တဲ့အချိန်ရှိရယ် patient ကလမ်းပြီးတော့ကျွန်တော်တို့ sign and တခုနဲ့ပြနိုင်အောင်အတန်အားဖြင့် voice နဲ့ပြောလို့ရှိရင်လည်းတပည့်ဝေးဟိုဘက်ဒီဘက်ကိုကြားအောင်ကျွန်တော်တို့ကနည်းပညာကိုလက်ရှိဒေါက်တာနေဝင်းသိန်းဒေါက်တာတရားအောင်ကျော်နဲ့တကွာကျွန်တော်တို့
Nampu acha, topi tu itu tu, ni bini aku ni ni ane buka umur lesi aro, biaya ni ane sangat sama tu biaya. มาสลากาซาเดมีโควิด-19ทั้งเจ้าเย่อัตวะยังคงเสี่ยงจีกับจามาอีวันนี้อพยพเนี่ยมีอากุลากาอพยพกันตอนนี้ลูน่าเนี่ยโพสต์เดลูน่ารีโก้กำลังเนี่ยเสี่ยงกูโพสต์สังเบบีอะไรการเรื่องมาเชียร์กันสนิมยาสกับเจ้าสัมยาโก้แต่ในส่วนยากาดัชเซนเบียดีทั้งเจ้าเชนวีเลวสังนี่เดลูตียาบาร์เรชิมจามาชูมัวอามาแล้วเป็นยังดีเจนส์ซาเดนเจมาอาศัยกับจัสเซนดีได้ด้วยตอนนี้นายแดงเอ็ดเวนชีอาลุงเอ็นชีจะชูกับอาพันดงกันกู ชาอีจะน่าท้ามุดีสิ่งนี้ว่าเลยแต่ยังเป็นส่งกูเสร็จเป็นสับไปว่ามั้งเนี่ยในงานด้วยกูเป็นนายนี่ยกกับกูสมุนงงยังมาลาได้ด้วยท้ายในงานก็ยังมาอยู่ที่กองเต็มเต็มจริงๆปัตตาบีกันดั้มบุรีสิลาได้เจ้าแต่ที่เชียงมายี่ห้อกองที่สิ่งนี้จะเส้นลากันว่าเลยกูเชียงมาอาเป็นยาที่สัตว์จริงๆพี่เป็นไหมแต่ที่พี่บอกนี่แหละยี่ห้อกองสิ่งนี้จะเส้นเรื่องมุจ้าแต่ในนายแดงด้วยสิอาลุงเงินเชียงจะชูกะ อาพันธ์สีมุกอย่าอยู่จะน่าท้ามุดีสิ่งนี้เดี๋ยวลูกยังมาในงานลูกเงาเอาไปจูกะทุเรียนยิ้มอุ้งยิ้งจังกับเจ้าว่าเลยปุ๊บเดี๋ยวนี้เราอีกอย่างมาแล้วน้าที่จ้าตัวเลยก็จะลงอาพันธ์สีจะช่วยน้าเลยด้วยมันพันเอาบอกว่าเราอาที่ตัวพันเลยตัวใหญ่เนี่ยมันก็อยู่เนาะจะช่วยพันนี่ตรงไหนบอกตัวว่าเราอีกเรื่องก็จะเปลี่ยนตัวไหมไม่เว้นเราไม่ยับเลยในส่วนเราเลยจะมาดูว่า ก็พันเองอ่ะยังไม่ยอมชีโน่ดาวน์นะไม่ชีนี่ก็กลัวแล้วเนาะอะไรยากาจ้ากูถึงเราอีกใจเนี่ยเนื้อมาพี่นี่จะเจอแต่มาบอกยูเรียจีก็เจ้าแต่ชีเจียมาเป็นนายยุทธกุลที่สี่ดีกูที่วัดเต็มบุญยามาแค่แค่ได้ชีนี่บีเซนงจ้าเซนนี่ได้ด้วยฉันก็นั่งดีใจมาชีเดอาศัยกูกูตาอดีตก็เต็มบุญยองชันนี่จ้าอยากได้ลูกที่ยาวาเลยที่ข้ามาพี่เรียนสี่กว่าด้วยยิ่งชูยิงกันทุกคนเลยสู้ปงน่าได้ด้วยเซนงจ้าเซนบี สิ่งก็เวลูอาบะชอนเฮลาร์เดลูอุ้งยิ้งจังก็สั่นเลยเปล่าวะเลยยังงงอะไรก็กูเลยลาวิโอเกย์ไอเดียตัวสิ่งยังงงอะไรก็กาเลยดีกูไปเจ้าที่เจ้าอะไรฮารีเน่ที่นี่เลยก็จะรู้ที่มาเลยดีหรือจ้ากูเนี่ยยังงงมาเลยดีกูไปเดินโยมัวยูริอาอะไรก็เจ็บเด็กเฮกอนนักกูจะลงป้อมอะไรดูสิยังงงมาเลยงานทางดีดีน่ารักรู้คนน่ะน่ายองเวรีโยดัวรักรู้ที่หรือจ้าดัวรักรู้สุดก็จะต้องมาดูพี่ลาวะเนาะที่อะไรอ่ะเปล่า จะพิมพ์อะไรเปล่าชุดว่าพิมพ์อะไรก็ได้จนรู้ว่าต้องกี่อย่างมาก่อนแต่ก็จะดูอะไรได้ดีกว่าพี่ในอาร์โร่ก้าวในเล็กน่ารู้มั่วหัวจ้าอาร์โร่รู้มั่วไปมาตัวรู้ที่ใกล้ตัวไม่ต้องพูดชีวิตตั้งที่ยอมไม่ดีเหรอวะเนาะที่ดึงก็ยี่ห้อของพี่สี่แม่กูท่านนั่งดูเต็มบุญยาเรนท่านนี่นายยันติดตาจิตคู่เดียกันนี่ต้องใจยากันน้องแข็งอันนี้ต้องเต็มบุญยองชาเนียเดลุที่ยาวอะไรขมยะจะน้อยกูกูวะ COVID-19กู้สมุกกากวยทั้งช่วยกันดำมือเจ้าคุยบ้านด้วยฟังพี่เอสีนินดูแต่ยังกูต้องวันนั้นได้ชีดอะไรลูกวันที่ตาวันชีดูกับเจ้าบ้านเลยแต่ยังพี่สมุสั่นเลยเดินสับไปบ้านไหมกูเป็นนายดีปัตมาลังกาลาด้วยมาฟังพี่เอสีนินดูกับเจ้าเนี่ยอันนี้เนี่ยแต่ยังกูนัดตั้งเนี่ยต้องเดินจากชีเกะรับอ่ะอันนี้เอาไปมาพี่ชอบมือเรื่อยชีเกะรับเจ้าสีนินดูเป็นเลยมีอาจารย์ลากันเลยด้วย แต่ยังกูเสด็จเนี่ยสนับสนุนจารีสิ่งนั้นดูชีเกะบีแสดงบาลานซ์มาอันที่แต่ยังกูเสด็จเนี่ยสิ่งนั้นก็ดูชีเกะบีไหมอะคุยยับไปหน่วยตัวมารอแต่ยังกูคนนั้นต้องเนี่ยชิดต้องจ่ายสิ่งนั้นดูชีดอะไรลูกวันที่ยองมาแต่หน่วยยาตียาบาร์เลยยองได้ด้วยมาโอ้โหจมอยู่เนี่ยมาบ้าอันนี้มีอะไรอารมณ์เสียหงดมาเขมีรู้นี่ได้หรือยาวลาเนี่ยข้ามาจนรู้อีพีสุดรู้ยาตัวละมัวเลย แล้วนี่เนี่ยพี่ว่าเนาะเอ็นชอบกินตัวลาลาเรือหรอตรงด้านเสียชีวะพระเจ้าเลยแล้วกูพยายามจีรุสีเองกูแล้วรู้ว่าเสียนเสียดีอย่างบอกดีกูลาไปเสียนเสียดีอยู่แล้วรู้พยายามไปตรงด้านจีเองที่ตึงกันน่ะมาที่กูตัวลาหมูที่ตรงกันน่ะที่แล้วว่าได้ยอดละด้วยละสิบยี่สิบปีนี่เดี๋ยววันพี่เจนุก้าปมมันกาลาเรือด้วยมา ลู่ยี่เนี่ยก็หนีชาวคันที่กูเต็นสังพิสวยปีกันได้พี่บาร์เลยแต่เป็นแม่คู่กาลาดูอัตวิมารอยินดีกูลู่ยี่นั่งเสกันนี่แต่ยาจอดาเต็นสังพิสวยปีนี่ได้ปะถ้าเป็นสิ่งนั้นดูอุยจ้าสิ่งนี้ได้จังเลยเช่นไรที่อันนั้นไรงานนี้คุยยาบานด้วยเห็นสิ่งเชียร์จอดในทางจ้าดาพิสวยนี่ได้พี่บาร์เลยเอ็มบุตรนรุตัยกุศลกินเด็กกันนะมาอีหลังก็เป็นสิ่งช่วยเอาหลังก็เป็นสิ่งช่วยสุดท้าย เลสิบีดูรู้เรื่องตัวละมุกเซ็งซ่าตัวเชื่อบีโร่มีมีด้วยยินดีด้วยยินดีในปีสวยปุ๊บแต่จันรู้ยินไลน์ดีอารมณ์เนาะ
ပေါင်းစပ်ညီနိုင်ပြည့်စွဲပေးနေတာဖြစ်ပါတယ်ပြည်သူလူထုရဲ့လက်ရှိသွားလာမှုခွင့်ပြုထားတဲ့အတိုင်းအတာအတွင်းမှာသွားလာမှုပေါ်မှာဆင်ပြေချောမှုအောင်ကျွန်တော်တို့ရင်လိုင်းနေရာနေစီမံပြည့်စွဲနေတယ်ဆိုတဲ့အနေထားလေးကိုညီညာမှာကျွန်တော်အနေနဲ့ဒီကထားပြီးတော့တင်ပြကျင်ပါတယ်ကိုဗစ် -19 ပိုးတွေ့လူနာမြန်မာနိုင်ငံအတွင်းစတင်တွေ့ရှိကြင်ကစလို့ဝိုင်းပြရင်လိုင်းတွေကနေဝိုင်းအတီကိုနစ်စင်ပေးသွင်းရတဲ့စီမံခန့်ခွဲမှုရန်ပုံငွေချက်၄000ကိုလည်းစတင်မာလအကုန်ဒီရာရက်ဆိုင်ခဲ့ပြီးရောဂါဖြစ်မှုရှင်နေပေါ်မှုတည်ပြီးထပ်မံရက်ဆိုင်သွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာကျွန်တော်မောင်တက်ပါ ကိုဗစ်-19ဒီကြောပြန်ကာလမှာအရာတော်မျိုးကနန်းသာမြေတနခါပွဲရုံပိတ်သိမ်းရမယ့်အခြေအနေအထိအယောင်းဝယ်ကြာဆင်းနေပါတယ်အပြည့်အစုံကိုဆက်လက်တင်ဆက်ပေးပါမယ်စကိုင်းတိုင်းဒေသကြီးအရာတော်မျိုးမှာနန်းသာမြေတနခါပွဲရုံကိုပြီးခဲ့တဲ့ဇူလိုင်လကစတင်ဖွင့်လှစ်ခဲ့တာပါအခုလိုဖွင့်လှစ်ခဲ့ပြီးတဲ့နောက်မှာတနခါဆေးကွက်အယောင်းဝယ်ကောင်းမွန်လာခဲ့တဲ့အတွက်တနခါဆိုင်တောင်သူတွေပြန်လ
lao ne ba kep di. Pwee yung pe ting ya me chi ni miu chong dwi ni ya de lu nan ta mi ta na ka pwee yung ta wenga ngap pyo wa de. Kekekeke, parama si la de kubi yoga de ma alo di pwee yung pe ting de bai ne. Ta na ka ta dong du de a ima dang wang da bi ro si chan na po chan na chi ni ya. Du di a yin biang si la ro ku le dwi ma ba ro ma ku yong ni da. Sang a ye sa chao lo shi. ပုံမှန်မရောက်ရောတရက်မရောတရက်နဲ့နောက်ဆုံးမနေ့ကနေစပြီးတော့20-24နှစ်ငါးရက်ကစပြီးတော့ဘွဲ့ရုံကိုလာပြီးမေးသူမရှိဘွဲ့သူမရှိဖြစ်သွားတယ်တနခါဆိုင်တောင်သူတွေအနေနဲ့ဘွဲ့ရုံမှာတင်ဖို့ရောင်းချကြတယ်လို့တပိုင်းတိုင်းဆိုင်လေးတွေနဲ့လက်လီရောင်းချသူတွေလည်းရှိနေကြတာပါလက်ရှိမှာတနခါအယောင်းဝင်မကောင်းတာကြောင့်လက်လီရောင်းချသူတချို့မှာဆိုင်ပိတ်ထားရတဲ့အခြေအနေမျိုးတွေကြုံတွေ့နေရတယ်လို
တဏ္ဍာရောက်ဝယ်မကောင်းဘူးလေကျွန်တော်တို့နိနှစ်လပိုင်းတော့ရောက်ဝယ်ပေါ့မယ်ခုချိန်မှာကတဏ္ဍာကလူပြောမနေဆိုရောက်ဝယ်ကကားလမ်းတွေပိတ်တာရောကျွန်တော်တို့ကုပြေကြောင့်လို့ရောက်ဝယ်မဖြစ်ပါဘူးဆိုတော့ဆိုင်ကြီးပိတ်ထားတာတာကြီးကတောင်းသူဓမ္မတွေကလည်းလာမပုံတော့ဘူးလေကျွန်တော်တို့ဒီဇာတုံးဓမ္မတွေကလည်းရောက်ဝယ်ကတော့လာမှုကမလွယ်ဘူးကြာကျွန်တော်တို့မှာခက်ခဲတာအများကြီးရှိပါတယ်ဒါအပြင်တဏ္ဍာခါချံတွေမှာစည်ရန်ပေးပြီးဝယ်ယူထားတဲ့တဏ္ဍာခါပွဲစားတွေမှာလည်းလက်ရှိအချိန်မှာတဏ္ဍာခါချံရှင်တွေကငွေရှင်းပေးဖို့လိုအပ်နေပြီးပွဲစားတွေကငွေချေဖို့အခက်အခဲတွေလည်းရှိနေတာပါဒါကြောင့်ဒီ COVID-19 ကာလအတွင်းတဏ္ဍာခါအယောင်းငွေဈေးကွက်ဟာဒီပုံစံတိုင်းရေရှည်ဆက်သွားနေရင်လုပ်ငန်းတွေရပ်ဆိုင်းရမယ့်အခြေအနေကြုံတွေ့နေရတယ်လို့တဏ္ဍာခါပွဲစားတအူးကပြောပါတယ်ရရှည်မှာဆိုရင်ကတော့လို့ပေါ့ဟိုလုပ်ငန်းကကိုမမဒီတဏ္ဍာနဲ့ပဲလောက်ရတာဆိုတော့ရရှိဆိုလို့ချင်းရက်တီဘူးမလွယ်ဘူးပေါ့ခုလက်ရှိတောင်မှရက်တီဘူးကတော့ခက်ခဲနေပြီလေအဲကျွန်တော်တို့ဆိုရင်ခုလက်ရှိမှာဆိုရင်ဒီရောင်းဝယ်ကတလာခွဲလောက်နေထားမှာကိုမရောင်းရတဲ့ခါကျဒီကိုလုံးတဲ့လုပ်ငန်းမှာတဏ္ဍာရောင်းဝယ်လုပ်ငန်းတစ်ခုပဲရက်တီရတာမိသားစုတစ်စုလုံးမှာလေအဲခါကျတော့ဒီရောင်းဝယ်ကမရှိဘူးလို့ရရှိရေးကြတော့ရက်တီရမယ့်အနေထားကိုပြောလို့မရတော့အောင်ကိုဖြစ်နေပါတယ်နန္ဒာမြေတဏ္ဍာခါပွဲရုံမှာအရာတော်တစ်မျိုးလုံးကတဏ္ဍာခါဆိုင်တောင်သူတွေအယောင်းဝယ်ပြုလုပ်နေကြသလိုရန်ကုန်မန္တလေးပခုတ်ကူစားတဲ့ဒေသတွေကလည်းရောင်းဝယ်မှုတွေရှိနေတာပါလက်ရှိအရာတော်မျိုးဟာမြန်မာနိုင်ငံမှာတဏ္ဍာခါဆိုင်ပြုမှုအများဆုံးဒေသဖြစ်ပြီးတဏ္ဍာခါဆိုင်ဧက3000ကျော်နဲ့လက်လီအယောင်းဆိုင်ပေါင်း30ခန့်ရှိနေတာလည်းဖြစ်ပါတယ်ရှင်မကွေးမြို့နယ်အတွင်းရှိကြေးရအချို့မှာ၃နှစ်ဇက်တိုက်တီးနဲ့ကျက်စီးမှုတွေကြုံတွေ့နေရတဲ့အတွက်အစိုးရမှထိရောက်စွာပံ့ပိုးမှုလိုအပ်နေပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။သုံးနေ့ဆက်တိုက်တည်နှံကျက်စီးမှုတွေကြုံတွေ့ရတဲ့ကြေးရွာတွေမှာမကွေးမြို့နယ်အတွင်းကကန်တာကြီး၊ဒေါင်းနယ်၊မြေပြကန်၊တဲကြီးကုန်း၊အင်းနိုင်ကြီး၊ကန်သစ်၊ရောင်းကန်၊လွန်မြက်ကန်၊ကန်တာလီ၊ညောင်မင်းစတဲ့ကြေးရွာတွေမှာကြုံတွေ့နေရတာဖြစ်ပါတယ်။2018ခုနှစ်မှာမိုးဆက်တိုက်ရွာခဲ့တဲ့အတွက်စိုက်ခင်းတွေရိမ်မြုပ်ပျက်စီးခဲ့ရပြီး2019ခုနှစ်နဲ့2020ခုနှစ်မှာတော့မိုးခေါင်နဲ့အတွက်တီးနံတွေဆုံရုံပျက်စီးခဲ့ရတာဖြစ်ပါတယ်။သုံးနေ့ဆက်တဲ့တီးနံပျက်စီးဆုံရုံမှုတွေကြုံတွေ့ရတဲ့အတွက်တောင်သူတွေမှာနောက်ထပ်စိုက်ပျိုးရေးလုပ်ကင်မှုအရင်းကြီးမရှိတော့တဲ့အတွက်အစိုးရအနေနဲ့တတိယရောက်ထောက်ပံ့မှုတွေလုပ်ပြီးမှအဆင်ပြေနိုင်မှာဖြစ်တယ်လို့ကန္တာကြီးကျွေးရမှာတောင်သူဦးဝင်းနိုင်ကပြောပါတယ်။ကျွန်တော်တို့မှာတောင်သူတွေလက်ထက်မှာ2018မှာနွားတွေကိုရောင်းပြီးရောဆက်ခဲ့တယ်။အဲ့တော့2019မှာဘယ်လိုလုပ်လဲဆိုလို့ချင်း2019မှာထုံဆက်နဲ့လုပ်တယ်။နွားကိုနွားငှားလိုက်တဲ့လူနဲ့တဆင့်လုပ်တယ်ပေါ့။
Aku nak tahu nasi macam apa, tu nua apa macam siapa? Nau mui teh ni mula macam siapa? Nau di lo agari, biar le teh tu ni macam di bawah no, bawang lo agari, bawang lo kari. Eri itu di bawah jono, tahu nasi macam, biar le jenis ni mula tu macam, tu macam kek mian hijau macam siapa le kamera? Tahun tu ni nene, nau pai macam, tahun ni lada jadi udhu labi, muka nene ni ama, terdahulu tina mui nene, ingat yang kan nene, tina ni biar le sayu ama, kita lo yewe area. ยี่ตัวรองท้าชี้ยามาสีมันดีกูเลยสองยี่ลูกกันยามาพี่เดลูมะกุยนั่นดีตาจีใส่ผิวอีทานาตายงซีมูอุลเลมยากาพี่เอาไว้เลยยินดีดีอันนั้นก็เลยชิงดีว่ายามาละจะเนี่ยไปทานาเย็นสมัยปีนั้นนี่ก็อันนั้นว่าจะยิสุเกนนี่ลูกนะอาคุเป้จะรู้ดีน้ำมันเป็นดีมากตัวจ้าใส่ง้อมเป็นดีมากตัวจะรู้ว่ายิสุเกนนี่ดีกว่าเป๊ะเป๊ะลงมาสภาพเราใส่ดีอ่ะอาคุจะรู้สภาพเราเอ็นดีถ้าเราหมูข้าวนี่เลยช้า ไอ้รู้ยิ่งสุดแก่ยิ่งลองเลยลูกชายมันยังรู้ทุกเราใส่เนี่ยไอ้รู้ทุกเรื่องรู้เว้ยตัวเรียบบางมันจะมาจะรู้ว่าดูพอทุกอย่างพอทุกประมาณตัวเอียนเนี่ยพอทุกนั่นเนี่ยพอทุกมาทุกนั่นจะเป็นก็นั่งเงินเว้ยเอียนเนี่ยนั่งเงินเว้ยดีมันรู้ดีชิงเรื่องรู้ใจอยู่มันนะทำมันเนี่ยตัวมันอยู่บ่เนาะไอ้คุณเรื่องอะไรส่วนไหนท่าไอ้ลูกพี่ชิมาเนี่ยมาบ่มึงเรียนดีตายอยู่ด้วยนั่นร้องเสียงคุณเนี่ยก็ยิ่งนิ่มมือจ้
Beijing Nemyo Mune, Mukong Murujao, Muna Ega, Natown Tatao, Chosa Chow Ega, Natowna Segunema, Yijin Nemyo Mune, Muru Mukong Murujao, Ninana Muna Sa Ega, Natain Gudao, Shetown Sakona Ega, Tikai, Jessimuri Chongriga de Lu, Maguida Sabu Uzi Tanaga, Tiavare Kamia, Chano Yakuba. စကိုင်းတိုင်းဒေသကြီးအတွင်းအခုနှစ်ဖရဲသခွားမိုးရသည့်စိုက်ပျိုးတဲ့ကာလမှာစိုက်ရိတ်က90ရာခိုင်နှုန်းထိကျဆင်းလာတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ဟေးဘင်းကိုဘာလို့မပြောင်းလဲ။စကိုင်းတိုင်းဒေသကြီးအတွင်းမှာအခုနှစ်မိုးရသည့်ဖရဲစိုက်ပျိုးတဲ့ကာလမှာဖရဲစိုက်ပျိုးမှု90ရာခိုင်နှုန်းထိကျော်နေလာတာဖြစ်ပါတယ်။ဖရဲသခွားစိုက်တဲ့တောင်သူတွေအနေနဲ့တရုတ်စီကွက်တစ်ခုတည်း
ပြောတဲ့ကာလမှာစကိုင်းတိုင်းဒေသကြီးတွင်ဖျက်သခွားဆိုက်အကတပေါင်းဝင်းချင်းစိုက်ပျိုးခဲ့တာဖြစ်ပြီးတင်းနံပေါ်ချိန်မှာကိုဗစ်-19ရောဂါကလည်းပေါ်လာတာကြောင့်ဖျက်သခွားဆိုက်တောင်သူတွေရဲ့90%ကနှုန်းကအရှုံးပေါ်ခဲ့တာဖြစ်ပါတယ်။ဖျက်သခွားဆိုက်တဲ့တောင်သူတွေအနေနဲ့ဆောင်းရာသီစိုက်ပျိုးကာလမှာအရှုံးပေါ်ခဲ့တဲ့အတွက် အခုနေမိုးရအောင်တိုက်ပျိုးကလာအတွက်စိုက်ပျိုးစရိတ်မှာအခက်အခဲတွေကြုံတွေ့နေရလဲဖြစ်ပါတယ်။နှစ်တိုင်းနဲ့ဆိုလို့ရှိရင်ဒီချိန်မှာကျွန်တော်တို့တောင်သူကိုကွင်းမြင်နေမှာဆိုလို့ရှိရင်တဘောကအကုန်လုံးဖွေးနေရောလောက်ကန်စားတောင်းနိုင်တယ်ဒီနေ့ကဘာအခက်အခဲဆိုတော့ကိုဗစ်-19ရောဂါရဲ့ဟိုနိုင်ငံရေးအခြေအနေကရှုပ်ထွေးမှုတွေကြောင့်မို့ကျွန်တော်တို့ကတောင်သူလယ်သမားတွေကကိုယ်စိန်ကုန်မှ
ကျောက်ပြည်ရဲ့နိုင်ငံရေးအခြေအနေတွေရှုပ်ထွေးမှုတွေကြောင့်အခုမိုးရသည့်ဖျက်ဆက်ပြိုးဖို့အတွက်စိန်ခေါ်မှုအမျိုးမျိုးတွေကြုံတွေ့နေရတယ်လို့စကိုင်းတိုင်းဒေသကြီးဖျက်တခွာဆက်ပြိုးထုတ်လုပ်တင်ပို့ရောင်းချသူများအတင်ဒုတိယအောက်ကရအိုးဝေမြေကပြောပါတယ်ဒီနေ့ဒေသကြဓာရီဟိုတိတိသားသားရေးဆုပ်ယူထားတယ်ပေါ့ဒီပဲချမ်းရာခိုင်နှုန်းနဲ့တွက်ရင်ဆယ်ရာခိုင်နှုန်းတော့စိုက်သူမရှိ
nga tên thị công trả đá bá. Sự quá cố tìm bộ lòng trả lệ ở chế mà rộ, phê yên tạc kỳ đồ gó ảnh nế dâu nâng ngang ở thạc yá xì mà bê ạ xìm tì á phía bê mê. Đã xì mà tạc kỳ đồ gó tạc yên cho ta bác sĩ xì nì lụ sô bá đê. Bị kè lệ, nha hông tạc xì nha hông sạc cố bà nà nè mà, ခုနှစ်သိန်း၄တောင်း၈၄၇၁တန်တန်မိုးအနေနဲ့အမေရိကန်ဒေါ်လာ၆၆.၄၅၂တန်နဲ့တခွားမွေးတန်ချင်းတသိန်း၅တောင်း၈၆.၆၉တန်တန်မိုးအနေနဲ့အမေရိကန်ဒေါ်လာ၃၂.၃၄၅တန်ထိတရုတ်ပြည်စည်းကွက်ကိုတင်မှုရောင်းချခဲ့တာလည်းဖြစ်ပါရဲ့ရှင်။